เคก่อนเนาะไอ้รูปเปลี่ยนพี่แล้วจรเราพ่นได้มั้ยโอเคก่อนเนาะ15สกันမိတ်ဆွေများအားလုံးပဲမင်္ဂလာပါမစတာဆော့ချန်နယ်ကမိတ်ဆွေများအားလုံးကိုပြန်လည်ကြိုဆိုပါရစေဒီဗီဒီယိုမှာမိတ်ဆွေတို့ကိုကျွန်တော်လာပြီးတော့ပြောပြပေးမှာတော့ဗောနော screen time out လို့ခေါ်တဲ့ဒီကိုယ့်ရဲ့ဖုန်းမျက်နှာပြင်ကိုအချိန်ကန့်တက်ထားပြီးတော့အဖွင့်ပိတ်အလူလျောက်ဖြစ်စေတဲ့ snake ကိုကိုယ်တိုင် setting ချိန်တဲ့နည်းလမ်းလေးကိုကျွန်တော်ဒီဗီဒီယိုမှာမေးထားတဲ့မိတ်ဆွေများအတွေ့ကိုကျွန်တော်လာပြီးတော့ပြောပြပေးမှာဖြစ်ပါတယ်အခုဒီဗီဒီယိုကိုဝင်ရောက်ကြည့်ရှုနေတဲ့မိတ်ဆွေများအနေနဲ့လည်းကိုယ့်ရဲ့ဒီဖုန်းမျက်နှာပြင်ကိုဗောနော်အလူလျောက်အော်ဒီအဖွင့်ပိတ်ဖြစ်တဲ့ဟာကိုကိုကိုတိုင်စက်တိန်ချင်တဲ့နီးမတိတဲ့မိတ်ဆွေများဆိုလို့ရှိရင်ဗီဒီယိုလေးကိုဆက်လက်ပြီးတော့ကြည့်ရှုနိုင်တယ်ပေါ့နော်ဆိုတော့ကျွန်တော်တို့နေနဲ့ပထမအဦးဆုံးကတော့ဒီစက်တိန်ဖြစ်ကျွန်တော်တွားရမှာဖြစ်တယ်ပေါ့နော်ကျွန်တော်ဖုန်းထဲမှာရှိတဲ့စက်တိန်ဖြစ်ကျွန်တော်တွားလိုက်ပါပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာပေါ့နော်စက်တိန်ထက်ရောက်ပြီဆိုရင်ကျွန်တော်တို့ဒီ display ဆိုတဲ့နေရာမှာကျွန်တော်တို့လိုက်ပြီးတော့ share ကြည့်လိုက်ပေါ့နော်ဒီ display နဲ့ home screen ဆိုတဲ့နေရာမှာဖုန်းတစ်လုံးနဲ့တစ်လုံးကတော့အနေငယ်ကွာခြားမှုရှိပါတယ်ဒါပေမဲ့ home screen နဲ့ဒီ display ဆိုတဲ့နေရာမှာတော့ကျွန်တော်တို့ဖုန်းတိုင်းလူလူမှာတော့တူညီမှုရှိတယ်ပေါ့နော်ဒီလိုစာတားတွေလိုက်ရှာလိုက်ပါ Okay အဲ့ဒါကိုကျွန်တော်တို့ပြန်ပြီးတော့နှိပ်ပေးလိုက်မယ်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့အောက်နာလေးက screen time out ဆိုတဲ့နေရာမှာကျွန်တော်တို့တစ်ချက်နှိပ်ပေးလိုက်မယ်ပေါ့နော်ဒီမှာအဲ့ဒီမဲ့ကျွန်တော်တို့ရဲ့ဖုန်းမျက်နှာပြင်ကိုကျွန်တော်တို့ဘာမှမလုပ်ဝင်နဲ့ထားတဲ့အချိန်မှာအလူလျောက်ပိတ်သွားတဲ့ second minute ကိုကျွန်တော်တို့ဒီမှာစိတ်ကြိုက်ချိန်ထားလို့ရတယ်ပေါ့နော်ဥမာကိုကဘာမှမလုပ်ဘဲနဲ့ဒီတိုင်းထားလို့ရှိရင်ကိုယ့်ရဲ့ဖုန်းမျက်နှာပြင်ကအလူလျောက်15 second အတွင်းမှာပိတ်သွားခိုင်းစေချင်တာလားဒါမှမဟုတ် second 30လား1 minute လား2 minute လား5 minute လား10 minute လား minute 30လားဒီမှာကိုစိတ်ကြိုက်ချိန်ထားနိုင်ပါတယ်အဲကျွန်တော်ကတော့အခု5 minute ချိန်ထားတယ်ပေါ့နော်5 minute ချိန်ထားတယ်ဒီတချို့မိတ်ဆွေတို့ဆိုလို့ရှိရင်လည်းဒီ15 minute minute 3010 minute minute 30စာရဖြစ်ချိန်ထားနိုင်တယ်ပေါ့เนาะဥမာပုံမှန်အဖြစ်5 minute လောက်ဆိုလို့ရှိရင်အတော်ပါပဲပေါ့เนาะဒါကျွန်တော်ဥမာ15 second ကိုချိန်ပြီးတော့ကျွန်တော်နမူနာလေးပြမယ်ပေါ့เนาะဒါကျွန်တော်လုပ်နေတုန်းမိတ်ဆွေတို့နမူနာပြပေးတာပေါ့เนาะ15 second ကိုကျွန်တော်ချိန်ပြီးတော့ထားလိုက်မယ်ဆိုလို့ရှိရင်အောက်မှာ after 15 second ဆိုပြီးတော့ဒီမှာသူပြပေးထား15 second နဲ့ရောက်သွားပါပေါ့เนาะအဲ့ကျွန်တော်တို့15 second လောက်ကျွန်တော်တို့ကြီးလိုက်မယ်အလူလျောက်သူကပိတ်သွားလိမ့်မယ်ကျွန်တော်တို့ရဲ့ဖုန်းမျက်နှာပြင်ကဒါဆိုရှင်ဒီမှာပိတ်သွားပါတော့เนาะโอเคเนาะအဲ့လိုပြင်ပြီးတော့ကျွန်တော်ဖွင့်လိုက်မယ်โอเคเนาะ15 second ပေါ့เนาะကျွန်တော်ကတော့မူရင်းတိုင်းကျွန်တော်5 minute ပဲကျွန်တော်ပြင်ထားလိုက်မယ်ဟောဒီဗီဒီယိုလေးမှာတော့ကျွန်တော်ဒီလောက်နေပဲရပ်တန့်လိုက်ပါတော့မယ်ဒီနည်းလမ်းလေးကိုမတီးရတဲ့မိတ်ဆွေများနဲ့မိထားတဲ့မိတ်ဆွေများအဆင်ပြေမယ်လို့လည်းမျှော်လင့်ပါရစေ။မိတ်ဆွေတို့အတွက်အကျိုးရှိမယ်ဆိုရင်လည်းဗီဒီယိုလေးကို like and share များလုပ်ပေးတွန်းနိုင်တယ်လို့ဗီဒီယိုအောက်က subscribe ဆိုတဲ့အညောင်စာတားလေးကိုနှိပ်မိထားရရင်လည်းဗီဒီယိုအောက်က subscribe ဆိုတဲ့အညောင်စာတားလေးကိုနှိပ်ပြီးတော့ဘေးနားခေါင်းလောင်းလေးပေါ်လာရင်ခေါင်းလောင်းလေးပါတီးထားခဲ့ဖို့တောင်းဆိုချင်ပါရစေ။နောက်ထပ်ကျွန်တော်ရဲ့ YouTube channel ကတင်လိုက်တဲ့ဗီဒီယိုများကလည်းမိတ်ဆွေထံအကြောင်းကြားပေးလာမှာပါ။ကြည့်ရှုအားပေးကြတဲ့မိတ်ဆွေများရောက်စီတိုင်းအားလုံးကိုကျေးဇူးတင်ပါရစေ။အားလုံးပဲမင်္ဂလာပါ။